အားလုံးပဲမင်္ဂလာပါ Computer 3D စင်တာမှာကြိုဆိုပါရစေကျွန်တော်ဒီနေ့မှာရှင်းပြပေးသွားမယ်အကြောင်းအရာလေးကတော့ Microsoft Word feature တွေထဲကတစ်ခုဖြစ်တဲ့ layout တက်ရဲ့ Pixel group မှာရှိတဲ့ button တွေရဲ့အသုံးဝင်ပုံအကြောင်းကိုပြောပြပေးသွားမှာပဲဖြစ်ပါတယ်ရှေ့မှာပြောခဲ့သလိုပဲကျွန်တော်ဒီနေ့မှာရှင်းသွားပေးမယ့်အကြောင်းအရာတော့ကျွန်တော် layout တက်ရဲ့ Pixel group မှာရှိတဲ့အထည်ရဲ့ button တွေရဲ့အကြောင်းကိုကျွန်တော်ရှင်းသွားပေးမှာဖြစ်ပါတယ်ပထမဆုံးကကျွန်တော် margin နဲ့စလိုက်မယ်ပေါ့နော် margin ကကြတော့စာရွက်ပြင်ခြင်းပေါ့နော်စာရွက်အနေထားပြင်ခြင်းစာရွက်ပုံစံပြင်တော့မယ်ဆိုရင်ကျွန်တော်ဒီမှာထိတ်လေးမှာတစ်လက်မှာညာဘက်မှာတစ်လက်မှာဘယ်ဘက်မှာတစ်လက်မှာညာဘက်မှာတစ်လက်မှာအောက်မှာ bottom ကလည်းတစ်လက်မှာပဲနော်အဲ့ဒီဒါမျိုးမှာဆိုရင်ကျွန်တော်စာရွက်ကကြတော့ဒီလိုမျိုးမဆန့်တဲ့အနေထားမျိုးဖြစ်တတ်တယ်ပေါ့ကိုကကြတော့ဒီစက်လုံးလေးတွေကိုတရက်ထဲမှာ chapter 1ဆို chapter 1တခုတည်းပဲဆန့်အောင်လုပ်ချင်နေဆိုရင်တော့ကျွန်တော်တို့ဒီ margin လေးတွေသုံးရပါမယ် margin လေးကိုကျွန်တော်အခုဘယ်လောက်လောက်ထားလိုက်မလဲဆိုတော့တရက်ထဲ chapter 1เนาะစလုံးလေးဆန့်မှုဆိုရင်ကျွန်တော်margin ကိုကျွန်တော် narrow ထားလိုက်မယ်သူက original နေထားတော့ normal เนาะကျွန်တော် narrow ပြောင်းလိုက်မယ် narrow ပြောင်းလိုက်တယ်ဆိုရင်တော့ဒီမှာသူကဆန်လုံးဝဆန်တဲ့အနေထားတစ်ခုထိမရောက်သေးဘူးပေါ့နော်မရောက်သေးတော့ကျွန်တော်ထပ်ပြီးတော့သွားမယ်ပြီးကြတော့ဒီမှာဒီအောက်ကစာကြောင်းတစ်ကြောင်းလုံးကိုဆန့်ကျင်တဲ့အနေထားမျိုးဖြစ်ချင်တာဆိုတော့ကျွန်တော်က custom margin ဒီ margin တွေကနေကျွန်တော်ဘာကိုရွေးမလဲဆိုတော့ custom margin ကိုရွေးလိုက်မယ် custom margin ကိုရွေးလိုက်တော့ဒီမှာကျွန်တော် margin tab ထဲမှာပါ margin ဆိုတဲ့ဟာပါနော်ထိပ်ကိုတော့ထိပ် bottom left right ကအလုံးလက်မဝက်စီထားတယ်ပေါ့ကျွန်တော်အောက်ခြေလေးကိုကျွန်တော်လက်မဝက်မထားဘဲနဲ့ 0.25 လောက်အနေထားပေါ့နော်0.25 လောက်အနေထားမျိုးထားလိုက်မယ်ပေါ့ထားလိုက်ပြီးဆိုရင်တော့ကျွန်တော် okay နှိပ်လိုက်မယ်ဆိုရင်တော့သူကတမျက်နှာတဲ့ဆန်တဲ့အနေထားမျိုးရှောက်ရမှာဖြစ်ပါတယ်ဒါပေမဲ့ဒီမှာမဆန်သေးဘူးနော်မဆန်သေးတော့ကျွန်တော်ပြန်ပြီးတော့လုပ်မယ် 0.25 ကတာများဟုတ်ပြီ0.2 ထားလိုက်မယ်0.2 ထားလိုက်မယ်ဆိုရင်လည်းသူကမဆန့်လောက်တယ်ဘာလို့မဆန့်တာလဲဆိုတော့ခဏနေကျရင်ကျွန်တော်ပြောသွားပေးမယ်နော်ကျွန်တော်ဒီမှာ orientation နောက်တစ်ခုအနေနဲ့ orientation ကကြတော့စာရွက်ပုံစံပြင်ခြင်းစာရွက်ပုံစံပြင်မယ်ဆိုရင်တော့သူက Microsoft Word ကိုဖွင့်လိုက်တာ ਨੇ သူ original နေထားကတော့ portrait down လိုက်ပေါ့နော်ကျွန်တော်အဲ့ဒါကိုမှ landscape ပြောင်းလိုက်မယ်ပေါ့ landscape ပြောင်းလိုက်တယ်ဆိုရင်တော့သူကစာရွက်ကထောင်းလိုက် down လိုက်အနေထားနေမှာကျွန်တော်တို့အလျားလိုက်အနေထားကိုပြောင်းသွားမှာပဲဖြစ်ပါတယ်ဆိုတော့ portrait ကထောင်းလိုက် landscape ကအလျားလိုက်เนาะနောက်တစ်ခုက site ကကြတော့စာရွက်အရွယ်အစားကျွန်တော်ခုနကတော့down လိုက်ပြန်ထားလိုက်မယ်เนาะကျွန်တော်ခုနတော့ဒီမှာမဆန့်တာဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီမှာ site ကိုရွေးလိုက်ပြီးဆိုရင်တော့ကျွန်တော်ပုံမှန်သူကပေါ်ပြီးတော့ letter ပေါ့နော်ဒါပေမဲ့ကျွန်တော်တို့မြန်မာနိုင်ငံမှာသုံးတဲ့အသုံးများဆုံးကကျွန်တော်တို့စာရွက် site ကတော့ A4 ရယ် legal ရယ်ဆိုမှသုံးတယ်ပေါ့နော်ကျွန်တော်ဒီအဲ့မှာကျွန်တော် A4 ရွေးလိုက်မယ်ဆိုရင်တော့ဒီအောက်မှာရှိတဲ့ another device video provide အဲစာကြောင်းလေးရပါတော့ကျွန်တော်တို့အပေါ်လေးမှာတင်မြင်လာတဲ့ဆန်းတဲ့အနေထားမျိုးရောက်သွားနိုင်တယ်ကျွန်တော်ဆန်းကြည့်လိုက်မယ်နော် A4 လေးနှိပ်လိုက်ပြီးဆိုရင်ကျွန်တော်တို့ဒီခုနကျွန်တော်ပြောသလိုပဲစာရွက်က A4 size ကိုပြောင်းလိုက်တော့ size တွေကမတူလေတစ်ခုနဲ့တစ်ခုကမတူတော့ A4 size ကိုပြောင်းလိုက်တော့ကျွန်တော်တို့ဒီမှာစလုံးလေးတွေကလုံးဝအနေထားမျိုးဆန့်သွားတယ်ပေါ့အဲဆိုတော့ကျွန်တော်တို့ site ထဲမှာသူက original နေပေါ်ပြီးတယ် Microsoft Word ကိုဖွင့်ဝင်ခြင်းမှာဆိုတော့ကျွန်တော် letter ပေါ်ပြီးတယ်ပေါ့နော်အဲထဲမှာကျွန်တော်တို့ကိုကမြန်မာနိုင်ငံမှာသုံးတဲ့ site တွေက A4 သုံးမလားကိုက print out လုပ်တဲ့အခါမှာlegal နဲ့ထုတ်မလား A4 နဲ့ထုတ်မလားအဲ့ဒါလေးကိုကြိုက်တာလေးတွေရွေးလို့ရပါတယ် legal ဆိုရင်တော့ကျွန်တော်တို့ A4 site တဲ့နည်းနည်းလေးရှိမှာပေါ့ဒီ chapter 2တွေကအပေါ် site မှာရောက်သွားမှာပေါ့ကျွန်တော် site မှာပြပေးမယ်နော်legal လေးရွေးလိုက်တယ်ဆိုရင်တော့ကျွန်တော်ဒီမှာ chapter 2တွေအပေါ် site မှာလာပြီးတော့ရောက်တဲ့အနေအထားမျိုးဖြစ်သွားမယ်ပေါ့အဲ့ဆိုကျွန်တော်တို့က A4 site ကိုပဲရွေးလိုက်မယ်ဒီကကြတော့ဒီ site ရဲ့စာကြတော့ကျွန်တော်တို့ကိုလိုချင်တဲ့အနေထားကိုလိုအပ်တဲ့လို့ပြင်ဆင်လို့ရတယ်ပြုလုပ်လို့ရပါတယ်အဓိကတော့ဒီကျွန်တော်ကဒီမှာခု margin ရဲ့ orientation ရဲ့ size ပေါ့နော်နောက်တစ်ခုက column ကကြတော့ကျွန်တော်တို့ဒီမှာဆိုရင်စာတွေကပါနော်စာတွေကဒီ column တစ်ခုတည်းဖြစ်နေပါပေါ့အဲဆိုတော့ကျွန်တော် column 2လို့ရေးလိုက်တယ်ဆိုရင်တော့ကျွန်တော်တို့column တစ်ခုတည်းမျိုးမဟုတ်ဘဲနဲ့သူကနေပြီးတော့ column နှစ်ခုအနေထားမျိုးနဲ့ရောက်သွားတယ်ပေါ့နော်ခွဲပေးသွားတာပေါ့ကျွန်တော်3ဆိုရင်တော့သူက3ခုဖြစ်သွားမယ်အနေထားပုံစံ
3ခု column 3ခုဒီဟာလေးကကြာတော့ကျွန်တော်တို့ပထမဆုံးပြန်ပြီးတော့ပေါင်းခြင်းနဲ့ဆိုတော့1ကိုနှိပ်မယ်ပေါ့ကျွန်တော်တို့ဒီစာတမျက်နှာလုံးမသွားခြင်းဘူးကိုကဒီစာပိုက်လေးကိုပဲ column ခွဲခြင်းနဲ့ဆိုရင်လည်းပထမဆုံးအနေနဲ့ကျွန်တော်တို့ select မှတ်ပါမယ် select မှတ်ပြီးပြီဆိုရင်တော့ကျွန်တော်တို့ column 2လေးကိုနှိပ်လိုက်ပါဒီကျန်3ကိုနှိပ်ပါကိုလိုချင်တယ်လို့ကိုလိုအပ်တယ်လို့ပြုလို့ရပါတယ်ပြန်ပြီးတော့ပေါင်းခြင်းနဲ့ဆိုရင်တော့ဘာလေးကိုရွေးပေးရမလဲဆိုတော့1လေးကိုရွေးလိုက်တယ်ဆိုရင်တော့ original အနေထားမျိုးဖြစ်သွားပါမယ်နောက်တစ်ခုအနေနဲ့ကကြာတော့ကျွန်တော် break ကကြာတော့ကျွန်တော်ဒီမှာ chapter 1ကကျွန်တော် chapter 2ကရိုက်ခဲ့ပြီးပြီ chapter 1ကမပြီးသေးဘူးပေါ့နော်ဂျားထဲမှာ site တွေလိုနေတယ်site တွေတရွေ့လိုနေတဲ့ပုံစံမျိုးဖြစ်ချင်တဲ့ဆိုတော့ကျွန်တော်ဒီ break ပေါ့နော် page break လို့ခေါ်ပါတယ်သူက site အစားထိုးထည့်ခြင်းပါနော်အဲ့ထဲမှာကျွန်တော်ဒီတခြားဘာမှမရွေးမနေနဲ့တော့ကျွန်တော်ဒီ page break လေးကိုနှိပ်လိုက်တာနဲ့သူကအောက်မှာထောက်လိုက်မယ်နော်နောက်တစ်ချက်ပြန်နှိပ်လိုက် page break လေးကိုနှိပ်လိုက်တာနဲ့သူကဂျားထဲမှာစာရွက်တရွက်လာပြီးတော့ပေါ်ပြီးတော့မှာပဲဖြစ်ပါတယ်ကျွန်တော်ခုနကတော့ chapter 1နဲ့2ကြားထဲမှာကျွန်တော်ထောက်လိုက်တာဖြစ်တဲ့အတွက်ကြောင့်မလို့ကိုကဒီမှာ chapter 1မပြီးသေးဘူးဆိုရင်ကျွန်တော်ဒီမှာဆက်ပြီးတော့စာရေးရိုက်လို့ရတယ်ပေါ့နော်အဲ့လိုမျိုးပေါ့နော်ကိုကြိုက်တဲ့စာလေးတွေကိုကြိုက်တယ်လို့ရိုက်တော့လို့ရတယ်ဟုတ်ပြီဒါက break ပေါ့နော် page break နဲ့ပတ်သက်ပြီးတော့ရှင်းပြပေးတာဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကကြတော့ကျွန်တော် line ပေါ့နော်ဒီမှာဆိုရင်စာကြောင်းဘယ်နှကြောင်းရှိလဲကျွန်တော် line မရေးနိုင်ဘူး line မရေးနိုင်တဲ့အနေထားမျိုးဖြစ်တော့ sorry တခုကြံခဲ့တာကျွန်တော် break ကိုဖြုတ်ချင်တယ်ဆိုရင်တော့ကျွန်တော် pass break ပဲနှိပ်လိုက်နော်အဲဆိုဒီကနေပျောက်သွားလိမ့်မယ် pass break နှိပ်ချင်မနှိပ်ချင် delete ကိုနှိပ်လိုက်ဒီကနေပျောက်သွားလိမ့်မယ်ပြန်ပြီးတော့ပေါင်းသွားလိမ့်မယ်ပေါ့ကျွန်တော်နောက်တစ်ခုအနေနဲ့ကြောက် line number ဒီ line number ပေါ့နော်ကျွန်တော်ဒီမှာစာကြောင်းဘယ်နှကြောင်းရှိလဲကျွန်တော်မရေးနိုင်ဘူးရေးလဲမရေးချင်ဘူးဒါပေမဲ့ဘယ်နှကြောင်းရှိလဲဆိုတော့ကျွန်တော်တို့သိချင်တယ်ဆိုရင်တော့ကျွန်တော် trade rule ဘာမှလုပ်ဆောင်မလို့ပါဘူးကျွန်တော်ဒီ line number လေးကိုထားပြီးတော့ကျွန်တော်တို့ continue လေးကိုနှိပ်လိုက်အောင်ပါပဲအဲဆိုတော့စာကြောင်းဘယ်နှကြောင်းရှိလဲဆိုတော့လာပြီးတော့ပေါ်ပေးတယ်ပေါ့ထိတ်ကကျွန်တော်ဒီကောင်ကကြောက်ကလီထားဆိုတော့သူကပေါ်မှာမဟုတ်ဘူးเนาะဟုတ်ပြီနောက်တစ်ခုအနေနဲ့ကြာတော့ကျွန်တော်တို့ဒီ line number ထဲမှာပြန်ပြီးဖြုတ်ချင်တယ်ဆိုတော့ none ကိုရွေးလိုက်ပါဆိုတော့ဒီနေ့မှာကျွန်တော်ရှင်းပြသွားတယ်ကျွန်တော် margin ရယ် orientation ရယ် size ရယ် column ရယ် break ရယ် line number ရယ်ဆိုတဲ့အကြောင်းတွေကိုနားလည်လိမ့်မယ်လို့ညွှန်လင်းပါတယ်ဒီဗီဒီယိုကြည့်တဲ့မိတ်ဆွေတွေအားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်ပြီးတော့တွေ့ကြပါမယ်ဒီဗီဒီယိုကြည့်ပြီးတော့မရှင်းတာတွေရှိတယ်ဆိုရင်တော့ comment မှတ်ပြီးတော့မေးမြန်းနိုင်ပါတယ်